ပြန်လည်ကြိုးစားပါရခင်ဗျာ single point ဖြစ်ပါတယ် single point မှာပရိသတ်အယောက်တရာဖြေထား top answer ကတော့8ခုဖြစ်ပါတယ်ခင်ဗျာအားလုံးဖြေနိုင်အမှတ်တရပါခင်ဗျာ captain နေရာယူပါအားကြီးနေကိုကြီးရေ Okay မိကုံဆုံးမချက်ပြပါဟုတ်ပြီနော်မိကုံမင်းကလေးတွေဘလို့ကိစ္စဆိုရင်ငွေကုန်ခံလဲအလှပြင်းနေညမှာအလှပြင်းတာထပ်ပြီးအသေးစိတ်ပြောဦးမလားအလှပြင်းတာပဲနော်အဖြေကဟုတ်အသေးစိတ်လေးပြောရင်ပိုကောင်းမှထင်တယ်နော်မင်းကလေးတွေဘလို့ကိစ္စဆိုရင်ငွေကုန်ခံလဲဝယ်စားဝယ်တာဝယ်စားဝယ်တာဩအဖြေကว้าวน้ำมันเสร็จแล้วซ้วยมาเลยอ่ะเฮ้ยอังกฤษจองไม่ติดอยู่ซอเล่นล่ะเกลอว่ากูเหมียวภွဲไปมั้ยล่ะกูภွဲผีกันมากูเหมียวภွဲไปผีเลียอยู่ว่ะติล่ะแมงกะลีดิปะวินจิมาอะไรโยคาสิโนได้แมงกะลีดิสิล่ะใต้ပြီးတော့လက်ဖွာတယ်แมงกะลีดิสิล่ะปะวินจิมาရှိရဲ့ဟုတ်လားဘယ်လိုမျိုးလဲလက်ဖွာတဲ့သူကပုံများတာကိုယ့်ရဲ့ပဝင်ခြင်းမှာဆိုရင် brother ပဝင်ခြင်းလက်ဖွာတဲ့သူလည်းရှိရယ်ကစီနေတဲ့သူလည်းရှိဘယ်သူပွေပေးရပုံများလဲကစီနေတဲ့သူပဲပုံများဒါဆိုရင်ပို့ပြီးတော့အသေးစိတ်ဘယ်သူသိလိမ့်မယ်မိန်းကလေးဘယ်လိုကိစ္စနဲ့ငွေကုန်ခံ cosmetic ပစ္စည်းတွေဝယ်ငွေကုန်ခံအဖြေကဟုတ်တယ် make up ပစ္စည်းတွေနောက်တစ်ယောက်မိန်းကလေးတွေတဲ့အာဂျင်မှာမိန်းကလေးတွေအများကြီးရှိတယ်လေဟုတ်တော့ဟောယောက်ျားသိတယ်လားဟုတ်ပါဘူးမင်းကလေးပါပါလေဟုတ်ပြီမင်းကလေးဒီဟာဘယ်လိုကိစ္စဆိုငွေကုန်ခံလဲတဲ့အာဖနက်ဖန်စီတွေပါလေဝယ်လာဖနက်ဖနက်တခုတခုပဲတခုပဲတခုပဲဖန်စီပစ္စည်းတွေဝယ်လာအကုန်ပဲဖနက်လားဖန်စီလားဖန်စီဖန်စီဖန်စီအဖြေက No မင်းကလေးဘယ်လိုကိစ္စဆိုငွေကုန်ခံလဲတဲ့ shopping ထွက်တာ shopping အဖြေကဈေးဝယ်ထွက်တယ်နော်online shopping ဟုတ်ပြီကဲအဲ့တော့ shopping เนี่ยကတော့ category ကောင်းပါ ਈ ဒီမှာလာပြီအဲမိန်းကလေးဘယ်လိုကိစ္စဆိုရင်ငွေကုန်ခံလဲစားတော့ပါဝါဒီဟုတ်ကိုတော့ဆိုရင်ဘယ်လိုမျိုးလူတွေနဲ့သွားပြီးတော့အဲ့လိုအပြင်ထွက်ပြီးစားတာများလဲတငယ်ချင်းနေတငယ်ချင်းနေပဲတွေ့ရင်သွားမယ်စားမယ်အဲဘယ်လိုအစားစားကိုစားတာများလဲမာလာရှန်ကောမာလာရှန်ကောဟုတ်ပြီကဲအစားတော့အဖြေကဟုတ်တယ်မင်းကလေးစုံပြနေတော့တော်တော်စားနေတာမင်းကလေးမင်းကလေးတွေကဘလို့ကိစ္စဆိုရင်ငွေကုန်ခံလဲတဲ့ဒါလေစပင်သူတို့ရဲ့စပင်အတွက်စပင်အတွက်စပင်ဘာကြီးလုပ်ကြရဲသူတို့တော်တော်များစပင်ကိုအယောင်ဆိုးတယ်ဖြတ်ခောက်တယ်ဖြောင်းတယ်တမျိုးတမျိုးလုပ်တယ်ကောက်တယ်ဖြောက်တယ်အမျိုးမျိုးလုပ်တယ်ဟုတ်အဖြေကဘောကတိုင်းမလို့ရပြီမင်းကလေးတွေဘလို့ကိစ္စဆိုရင်ငွေကုန်ခံတယ်ချက်ချင်းသွားကြည့်တယ်ဟာဘာလို့ဟာချက်ချင်းသွားကြည့်တာဩဘလို့ဒီကိစ္စဘလို့ကောင်းနေပေါ်လာတာဘလို့မြင်မှုလာလဲတိတိပါကျွန်တော်တို့လည်းအင်္ဂလိပ်ပေါင်းနေရှိတော့သူတို့ကပဲဆွေတာများတယ်အဲ့တော့ကြောင့်ဩရုပ်ရှင်မသွားကြည့်တာခဏခဏဩအဖြေကဟုတ်တယ်မင်းကလေးတွေဘလို့ကိစ္စဆိုရင်ငွေကုန်ခံလဲအလူလုံးတာဟမ်အလူအော်လန့်တာအလူမျိုးတာအလူဘလို့လူကိုပြောတာဟာဖះမှာလူတာတော့မိဘမိကလေးလူတာတော့အဖေကဟာလာပြီဒီဘက3ရယ်6ရယ်9ရယ်3ခုကြီးများတော့လွတ်နေတယ်ကပ္ပင်ကဖြေနိုင်ရင်အမှတ်ရရမယ်နော်စဉ်းစားရတဲ့ပုံလေးသိကျင်တယ်မိန်းကလေးတွေပုံဝင်ကျင်မှာအသည့်တွေအများကြီးရှိပါဦးနော်မိတ်ဆွေတွေအများကြီးရှိပါဦးနော်ဟုတ်ပြီရှိတယ်မလားကိုကြီးမရှိတယ်ဩကိုကြီးကိုကြိတ်ကြွနေကောင်မလေးတော့ရှိလားရှိတယ်ဘလို့ပုံမျိုးလဲကိုโอเคအဲ့တော့သူတို့ဘလို့ကိစ္စဆိုရင်ငွေကုန်ခံလဲအဲ့ဒီပါလေဝယ်နေနေရဟုတ်လားအဲ့ဒီဩလက်ကန်အဲ့ဒီလက်ကန်အဲ့ဒီဒီလက်ကန်အေးပေါ့နော်ဒါသူတော်တော်များများတခုတည်းဆိုမတင်းနိုင်ဘူးပေါ့ခဏခဏအစ်စ်တွေဝယ်တယ်ဒီခဏဝယ်တယ်ဒီတိုင်းပေါ်လိုက်ဝယ်လိုက်ဟိုအလေးကြိုက်လိုက်ဝယ်လိုက်တယ်ဩဟုတ်ပြီဗျဘာလို့ထင်လဲမိကလေးခီးသွားတဲ့ခီးသွားတဲ့ခါကျရင်အကုန်ပတ်စံအကုန်ပတ်စံကုန်ခံတယ်ခီးသွားတဲ့ခါသူတို့တော်တော်များများပတ်ဝန်းကျင်မှာဆိုရင်ဘယ်သွားကြများမိကလေးရန်ကုန်ပြည်ကတော့ချောင်းသာတို့အမီဆောင်တို့သွားကြတယ်ဘယ်ပြီမိကလေးဘယ်လိုကိစ္စဆိုငွေကုန်ခံလဲတဲ့ဖနက်ဟမ်ဖနက်
ဖနက်ဩဟုတ်ပြီပုံမင်းကျမှာဘယ်သူမြန်လုံးနဲ့ပြင်းပြင်းဖြေလိုက်တာရောင်းရဟာရောအကုန်လုံးရောင်းရဟာလေရောင်းရလူတွေရောင်းရဟာလေဩဘီကက်ပတိန် ready နော် ready မင်းကလေးဘယ်လိုကိစ္စဆိုငွေကုန်ခံလဲဖနက်ဝယ်တဲ့ခါဖနက်ဖနက်ဆိုတဲ့အဖြစ်ဒီထဲမှာရှိရဆိုရင်အမှတ်ရမယ်နော်အဖြစ်ကပါတယ်ဒီတော့မေ့သွားတာနော်ခဏဖနက်ဆိုတဲ့ဟာကိုဖြေလိုက်သေးတယ်နော်ဒါပေမဲ့ fancy ဆိုပြီးတော့ပြောင်းလိုက်တာမဟုတ်ဘူးโอเคแกถ้าซื้อเนาะอำนักก็89บาทดีเบิกก็ดีหลุยเลี้ยวตริทาบากะซ้าตับบาเดลัดเล้ตั่ดเดบลูกะซ้าพี่บลูอนัยอยู่อ่ะมั้ยสอตรุตีเลยเนาะโอเคเนาะเออเตชาซินซาบาเนาะแกลุดนี่ได้อภิเลีดิบาปริตัจจีโหล่ะขยี้ตั่วดาโหล่ะดีเบิกก็มั่นจีบาตะคู่หลอกละวุละซาโอเคแกนัมเบอร์3ปริตัจบาอภิเลยอ๋อนัมเบอร์ขึ้นเนี่ยไอ้เวรอ่ะဟုတ်တယ်เนาะသူတို့မတင်းတိုင်နိုင်ဘူးတခုလောက်ねဟုတ်ပြီเนาะလှရင်ဝဲကျင်တာပဲโอเคကဲဒါဆိုရင်တော့အရောက်တရားအဖြေပါမှန်လားမှားလားဆုံးပြတာမဟုတ်ဘူးတူသွားရင် top pencil ဖြစ်သွားပါလိမ့်မယ်အဲ့တော့နောက်ထပ်မိကုံးကိုပြင်ဆင်ပါမယ်ခင်ဗျာโอเคကန်းကြီးကန်းကြီးခဏခဏပြောနေဒီတခါတကယ်သွားပြီဗျာခဏလေးရန်အောင်ပြုပါ